အာသနာတော်နှင့်2553ခုနှင့်ကောဇာတက်ရေ1381ခုနှင့်ဝါခေါင်းလာဆန်းတရတိရှန်ကုန်တိုင်းဗဟံမြုပ်နယ်မင်္ဂလာစေဓမ္မယောဂီပြေဝင်စင်ကျင့်ပါပြုလို့အပ်သည်ယာဝိယဓမ္မသမေအခန္ဓာဝေမင်္ဂလာတောင်မြို့မြို့နယ်မင်္ဂလာစေနှစ်ဖက်မိဘများနှင့်ဥတင်ဆိုးလို့အာယေရှု၏ဒေါလခင်ကိုကျော်သိဆွေဆွေမိသားစုတို့ဤဗုဒ္ဓဒါနဓမ္မဒါနဖြစ်ဖြစ်ခေါ်ကြအပ်သောပဋ္ဌာန်းယဒေသနာတရားတော်ဒီကနေ့ညတစ်ပတ်ပင်ခန္ဓာကိုရှင်ဘုန်းတော်သခင်ရှင်တော်မြတ်ဖရာဤမဟာကရုဏာကောင်းသောအာယုဓုကတိကျဖွဲ့ဆိုအပ်သောဝန္နာပနာမအာတိတသံဃာဝိယုစုပုဇောခြင်းဖြင့်စံပင်ရအောင်ယောကပါကောတိဟိပိယသမေယံကာရံကရုဏောအတိတုကရာတိခေရံကတောလောကဟိတာယနာထောနမောမဟာကရုဏိကသတ္တယောနာထောဝိနိယမြာစွာတတဝါဤချမ်းသာစီပါလူလာတောက်တာကိုပေါင်းခါသဖြင့်နာထပညာချင်းရှင်တော်မြတ်ဖရာသည်ကပ္ပဂောတိဟိပိဂရေကဘာအေအတွက်သင်္ချာတို့ဖြင့်တော်လဲအဗ္ဗမယေအေအတွက်တိုင်းတာဖော်ပြခြင်းငါမစွမ်းနိုင်ပါသောကာလလေးအသည်ခြေသိမ့်နေတော်ရှိကြသောကာလပတ်လုံးလောကဤတရားသတ္တလောကဤအကျိုးစီးပွားအလုံးကအတိတကရဏိယောသာသည်ခြေရဲ့အင်္ဂါမိတ္တကြီးမှသမိတာနှင့်တထာဇနီဆွန်ရင်းဤဟုကျက်သီထဝေကားသည်အစုအလုံးခဲရင်သောအမှုတော်ကိုကရဏောဘယဖြစ်ရည်ဤတံကျုပ်ကိုအထွတ်တော်မူရသည်ဖြစ်ဖြင့်ခေရဏချင်းပြန်လောအတ္တဆုံးတရဲ့တလုံးစေဝံကိုရောဤမြမင်းတို့ကတောဝဒနာချင်းခံများစွာရောက်တော်မူခဲ့ရရှာလေသည်မဟာကရဏိကသတ္တဝါများယေဝသာကေသူသနာချင်းခင်မဟာကရုဏာရှင်ဖြစ်တော်မူသောသာသနာတော်ဝိညာဉ်များစွာတတဝါဤချမ်းသာစီးပွားလူလာတောက်တာကုန်ပေါင်းခါသည်ဖြင့်နာထပညာထိုးရှင်တော်မြတ်ဖရာနမောယုတိပြောင်းမှုပြောမှန်ကိုလျော်၍ကရောယုကျူးရှိခိုးခြင်းသည်အထွေဝေတုစေစေမသွေဖြစ်ပါစေတည်းပထမယတေသနာအပိုင်းခွန်ပုရိဇာတပစ္စယောဘုရားမြတ်စွာကတိတထင်ရှားအောင်ပုရိဇာတပစ္စယောဆိုတာအမတန်ထင်ရှားတဲ့လူတိုင်းလူတိုင်းနေ့စဉ်တွေ့ကြုံနေရတဲ့လူတိုင်းလူတိုင်းမှာပါရှိနေတဲ့မျက်စိအကြည့်နားအကြည့်နှာခေါင်းအကြည့်လျှာအကြည့်ကိုယ်အကြည့်လို့ဆိုတဲ့ပဒါဒယုတ်မှာပါသဘောဝဋ္ထုယုတ်များကိုပုရိသန္တပစ္စည်းလို့ထိုအခြေခံဝဋ္ထုတွေကိုအခြေပြုပြီးတော့မြင်သိစိတ်ကြားသိစိတ်နံသိစိတ်မယံသိစိတ်ထိသိစိတ်ဆိုတာတွေဖြစ်ရတယ်ထိုယုတ်နဲ့နံသဘာဝတရားနှစ်ခုပုရိသတ္တတ္တိနဲ့ယုတ်တရားကနံတရားကိုပုရိသတ္တတ္တိနဲ့အထောက်ကူပြုထားတယ်ဆိုတဲ့သဘောတရားကိုမြတ်စွာဘုရားကထင်ရှားသိတာအောင်ဟောကြားထားတယ်ထို့တူပဲအာယုဖြစ်တဲ့ရူပယုံတတ္တဝံကန္နဝတ္တပံမျက်စိကမြင်ရတဲ့အဆင်းနားကကြားရတဲ့အသံနှာခေါင်းနဲ့နားရှူရတဲ့အနက်
နေရာကနေရာတိရတဲ့အရာတာခန္ဓာကိုယ်ကထိတွေ့ရတဲ့အထိတွေ့လို့ဆိုရဲဒီအာယုန်တွေဟာလည်းလူတွေရဲ့နေစဉ်ဘဝပဒါရယုံငါ့ဘုတ်နဲ့ပေါင်းဆက်ပြီးတော့ဖြစ်ပေါ်နေကြတာလူတိုင်းလူတိုင်းတည်ထားမိမယ်ဆိုရင်အလွယ်တကူနဲ့တွေ့ရှိနိုင်ရတယ်အဲ့ဒီအာယုန်တွေကလည်းပဲပုရိသတ္တတ္တိနဲ့မြင်သိစိတ်ဇာတိစိတ်နန္ဒီစိတ်တယတိစိတ်ထိတိစိတ်ဆိုတာတွေကိုနန္ဒရားတွေကိုအထောက်အပံ့ပြုနေတယ်လို့ပုရိသတ္တပစ္စည်းဒီလိုပေါ်တယ်နောက်ထပ်ဟောဆရာဗာချန်သေးတယ်လို့ဆိုတော့အခုပြောခဲ့တဲ့မြင်သိစိတ်ဇာတိစိတ်နန္ဒီစိတ်တယတိစိတ်ထိတိစိတ်ဆိုတာတွေကမကဘူးတခြားစိတ်တွေကိုလည်းပဲအထောက်အပံ့ပြုနေသေးတယ်ဆိုတာကိုမြတ်စွာဘုရားဆက်ပြီးတော့ဟောမင်တယ်ပရောဆက်စ်လို့ခေါ်တဲ့စိတ်တဝိတိစိတ်ဖြစ်စဉ်မြင်သိစိတ်စသည်ဖြစ်ပြီးတဲ့နောက်မှာဘာသာလဲလို့ဆိုလို့ရှိရင်သံပတိဆနလက်ခံတဲ့စိတ်ဆိုတာပေါ်လာတယ်အာယုံလက်ခံတဲ့စိတ်ထို့တူပဲမြင်သိစိတ်ရဲ့ရှေ့မှာအာယုံနဲ့ပတ်သက်ပြီးတော့နှလုံးသွင်းဆင်ញင်ပေးတဲ့သို့မဟုတ်အာယုံဘက်ကိုဥလှည့်ပေးတဲ့ပစ္စကတော်ဝိဇံအဝိဇံစိတ်ဆိုတာဖြစ်ပေါ်လာခဲ့အဲ့ဒီစိတ်တွေကိုရောဟောဒီအာယုံတွေကနေပြီးထောက်ကူပြုနေတယ်ဆိုတာပုရိသတ္တပုရိသတ္တတတိနဲ့ကျေစုပြုနေတယ်ဆိုတာကိုမြတ်စွာဘုရားကထင်ရှားအောင်ဆက်ပြီးတော့ဟောတယ်ဒီပိစ္ဆရဝိဇ္ဇံဆိုတဲ့အဝိဇ္ဇံစိတ်ကလေးဟာအာယုံကဒီဝိတ္တယုတ်တွေကိုလာပြီးတော့မထင်ဟပ်ဘူးဆိုရင်ပိစ္ဆရဝိဇ္ဇံစိတ်ကဘယ်လိုမှမဖြစ်နိုင်ဟောဒီအာယုံ၅ပါးတည်းကတစ်ခုခုအကြည်ယုတ်တွေပေါ်မှာလာပြီးတော့ထင်ဟပ်ပြီလို့ဆိုလို့ရှိရင်အဲ့ဒီထင်ဟပ်လာတဲ့အာယုံကိုတတိပြုမိတဲ့ပဉ္စတရဝေဇန်စိတ်ဆိုပေါ်ရတယ်အဲ့ဒီအာယုံကပဉ္စတရဝေဇန်စိတ်ကိုကျူတင်ဖြစ်နေပြီးတော့ကျေစွပြုတာဖြစ်သောကြောင့်ပုရိသတ္တအာယုံတွေကပုရိသတ္တပစ္စည်းပဉ္စတရဝေဇန်စိတ်ကပုရိသတ္တပစ္စည်းပံเจ้าเนี่ยจูซินญินจิบาปิโลปิสิปิสุปันဖြစ်နေ့ကပြောခဲ့တယ်လို့ तू ရှိလို့ तू ရှိရ तू ဖြစ်လို့ तू ဖြစ်ရဒါဖြစ်လို့ဟိုဟာဖြစ်ရဆိုလိုတာကအာယုန်နေရှိလို့သစ္စာတော်ဝဇ္ဇစိတ်ဖြစ်ရအာယုန်နေမရှိဘူးဆိုရင်မဖြစ်ဘူးဒီတော့ဒါဟာအကြောင်းတစ်ခုပဲဟောဒါရှိလို့ဒါရှိနေရတယ်ဒါဖြစ်လို့ဘဝဖြစ်ရတယ်ဆိုရင်အကြောင်းဆက်သွင်းနေမှုပုရိသန္တတ္တိနဲ့ခြေစွပ်ပြုနေတယ်အေးပုရိသတ္တပစ္စည်းဆိုတာလည်းပဲအဋ္ဌိနတ္ထိရှိခိုက်ခြေစွပ်ပြုတာကိုအဋ္ဌိမရှိတော့တဲ့နောက်မှာခြေစွပ်ပြုတာကိုနတ္ထိလို့ရှိနေတော့ခြေစွပ်ပြုတဲ့ပစ္စည်းအမျိုးအစားလားမရှိတဲ့နောက်မှာခြေစွပ်ပြုတဲ့ပစ္စည်းအမျိုးအစားလားလို့ဆိုရှိနေတော့ခြေစွပ်ပြုတာမရှိတော့ရင်တော့ခြေစွပ်ပြုတော့ဒါကြောင့်မလို့အဋ္ဌပစ္စည်းအမျိုးစားတဲ့မှာဒီမှာပါယုံနဲ့နံနဲ့ဖြစ်သည့်အတွက်ကြောင့်ပေါင်းဆက်လို့မရတဲ့သဘာဝနှစ်ခုပေါင်းဆက်လို့မရဘူးဆိုတော့စီနဲ့ရေပေါင်းလို့ရတယ်အတုနေတော့လဲစီကစီရေကရေပဲနွားလို့နဲ့ရေကရောလို့ရတယ်စီနဲ့ရေကြတော့ရောမရဘူးတဘာဝခြင်းမတူတွတ်တူရဲ့ယုံနဲ့နံနဲ့ရပေါင်းစပ်ပြီးအတူတကွာဒီရှိတော်လည်းပဲတဘာဝခြင်းခြားနာနေသည့်အတွက်ကြောင့်ရောလို့တော့မရဘူးတဲ့ပြောအဲ့ဒါကိုဝိပယုဒ္ဒပစ္စယောလို့ခေါ်တာနော်ဝိပယုဒ္ဒဆိုတာစီလိုရည်လိုပေါင်းလို့မရတဲ့အရာတစ်ခုသို့တော်အတူတော့ရှိနေပေါင်းမရဘူးတဘာဝခြင်းမတူပေါင်းလို့ရတာကြတော့သံပယုဒ္ဒပစ္စယောပေါင်းလို့ရအဝိပယုဒ္ဒဒါကပေါင်းမရဘူးဆိုတဲ့အဓိပ္ပာယ်နဲ့ပြောတယ်
ဲ့ဒါကိုမြတ်စွာဘုရားကကြည်ဟောတာလေဘုန်းကြီးတို့ဒီစိတ်နှစ်ခုပစ္စဒရာဝိဇ္ဇာစိတ်ရဲ့မြင့်သိစိတ်တို့ရဲ့နောက်မှာဖြစ်တဲ့တံပဋိဆန္ဒကိုခေါ်တယ်တံပဋိဆန္ဒစိတ်လက်ခံတဲ့စိတ်အာယုံကိုလက်ခံတဲ့စိတ်အာယုံကိုလမ်းဖြင့်ပွေတဲ့စိတ်နဲ့အာယုံကိုလက်ခံတဲ့စိတ်ဒီစိတ်နှစ်ခုကြားမှာမြင့်သိစိတ်ကြားသိစိတ်နတ်သိစိတ်တရားသိစိတ်ထိသိစိတ်ဆိုတာဖြစ်တယ်အဲ့ဒီစိတ်နှစ်ခုအကြောင်းကိုမြတ်စွာဘုရားကဆက်ပြီးတော့ဟောတယ်ရူပယတနံတတယတနံကန္နာယတနံသတယတနံဖဋ္ဌပါယနံမနောဓာတုယတံသယုတ်တကံစဓမ္မနံပုရိသတပစ္စယေနပစ္စယောအလုံးကိုခြုံပြီးတော့ပြောလိုက်တာရူပယတနဆိုတဲ့အစဉ်အာယုံပဲဖြစ်ဖြစ်တတယတနဆိုတဲ့အတံပဲဖြစ်ဖြစ်ခန္ဓာယတနဆိုတဲ့အနတ်ပဲဖြစ်ဖြစ်ရတ္တယတနာဆိုတဲ့အရသာပဲဖြစ်ဖြစ်ဖွတ်တ္တပါယတနာလို့ခေါ်တယ်ပထဝီအာဘောတေဇောပထဝီတေဇောဝါယောဆိုတဲ့အထီးတွေ့အာယုံပဲဖြစ်ဖြစ်တဲ့အဲ့ဒီအာယုံတွေတစ်ခုခုသည်မနောဓာတ်လို့ခေါ်တဲ့စိတ်သူစိတ်မှာရှင်တဲ့စေရသိက်တွေကိုကျွတ်တင်ပြီးတော့ဖြစ်နေနေတဲ့အကြောင်းတရားအနေနဲ့ခြေစပြုပါတယ်ကျွတ်တင်ဖြစ်ပြီးတော့ရှိနေတဲ့အကြောင်းတရားနဲ့ခြေစပြုတယ်တူတူမွေးဖွားလာတာမဟုတ်ဘူးအကြောင်းတရားကအကျိုးတရားမပေါ်ခင်ကျွတ်တင်ဖြစ်နေနေတာပုရိသကဘောအာရိယအဲ့ဒီနေရာမှာမြတ်စွာဘုရားကဒီစိတ်နှစ်ခုကိုနာမည်ဘယ်လိုပေးလိုက်တယ်ဆိုမနောဓာတ်မနောဓာတုဆိုတဲ့နာမည်ပေးထားတယ်မနောဓာတုရဲ့ဆိုတာစိတ်ရဲ့သဘာဝတရားစိတ်သဘောတရားမနောဓာတုမနောဝိညာဏဓာတုစိတ်တွေကိုနာမည်ခွဲခြားပြီးတော့ပြီးတဲ့အခါဒါလေးကိုသတိထားပေါ့မြင့်သိစိတ်ကိုစက္ခုဝိညာဏဓာတုဒီလိုခေါ်တယ်ဓာတုဆိုတာတတ္တဝလည်းမဟုတ်ဘူးဇီဝလည်းမဟုတ်ဘူးအတ္တလည်းမဟုတ်ဘူးမြန်မာပြည်ထင်းနေတဲ့လက်ပြာလည်းမဟုတ်ဘူးဒီလိုပြောတာဘဝတစ်ခုကနေတစ်ခုကူးသွားတဲ့လက်ပြာဆိုလည်းမဟုတ်ဘူးသဘာဝတရားသက်သက်မြတ်တာဖြစ်တယ်ဆိုတာကိုဓာတုဆိုတဲ့စကားလုံးနဲ့ရှင်းပြအဲ့တော့ဒီဓာတုဆိုတဲ့စကားလုံးကဘာကိုညင်းပယ်တာလို့ဆိုပုဂ္ဂလသူတို့အိန္ဒိယဖီလိုဆိုဖီမှာသုံးတဲ့ပုဂ္ဂလဆိုတဲ့အဟိဝါဒတခုညင်းပဲတတ္တလို့ဆိုတာကိုညင်းပဲဇီဝဆိုတာညင်းပဲအဲ့တော့ပုဂ္ဂလတို့တတ္တတို့ဇီဝတို့ဆိုတာမျိုးမဟုတ်ဘူးတဲ့အတ္တတို့မဟုတ်ဘူးသူ့ဘာသူသူ့သဘောသူဆောင်းနေတဲ့ဓာတ်သဘောတသက်မြတ်ဖြစ်နေတယ်ဓာတုကို element တို့တို့ပြန်လေးရှိတယ်သူ့သဘာဝတသက် phenomena ပေါ့အင်းမြင်သိစိတ်ကိုစက္ကုဝိညာဏဓာတုဈာတိစိတ်ကြတော့သောတဝိညာဏဓာတုနံသိစိတ်ကြတော့ခန္ဓာဝိညာဏဓာတုလယတိစိတ်ကြတော့ဇီဝဝိညာဏဓာတုထိတိစိတ်ကြတော့ကာယဝိညာဏဓာတုကြည့်ရှိကဘာလေးပါတော့ဆိုစက္ကုသောတခန္ဓာဇီဝကာယဆိုရင်ဖြစ်ရဌာနအခြေခံဝဋ်ထုယုတ်လေးတွေပြောတာနောက်ကပါပြောထားတယ်ဆိုဝိညာဏဆိုစကားလုံးလေးကိုသုံးထားတယ်ဝိညာဏအာယုကိုအဝေယံလုပ်တဲ့တိတတ်တယ်အာယုကိုတတိပြုမိတဲ့စိတ်ဆိုဝိညာဏဆိုတဲ့စကားလုံးနဲ့သုံးခဲ့တယ်ဒီစိတ်တွေကိုဝိညာဏဆိုတဲ့စကားလုံးလေးကိုသုံးပြီးတော့အခုပင်စထရာဝိဇန်စိတ်နဲ့တံပတိဆိုင်စိတ်ကြတော့မနောဓာတုဆိုတဲ့စကားလုံးကိုသုံးတယ်ဒါအဘိဓမ္မာဆိုင်ရာတန်တစ်ခုအေးမနောဓာတုလို့ဆိုလိုက်ရင်နားလည်ရမှာခဏကပြောတဲ့ဝိညာဏဓာတုဆိုတဲ့စိတ်ဆံမျိုးရဲ့ရှေ့မှာဖြစ်တဲ့ပစ္စဒရဝဇ္ဇံစိတ်အဲ့ဒီပစ္စဒရဝဇ္ဇံစိတ်ဆိုတာကံရဲ့အကျိုးလည်းမဟုတ်ဘူးကံတရားလည်းမဟုတ်ဘူးကံရဲ့အကျိုးလည်းမဟုတ်ဘူးကိရိယာတော့ခေါ်တယ်က
กริยาโหธรรมเถงนี่บาลีတော့มาဘယ်လိုရက်ဆောင်များလားဟောတော့ဆိုกริยาနေဝကုတလနာကုတလနသကမ္မဝိပါကအဲ့ဒါနဲ့ရှင်းပြီးတော့ဓမ္မသင်္ကေတပါဠိတော်ကရိယာဆိုတာတဲ့နေဝကုတလကုသိုလ်လည်းမဟုတ်ဘူးနာကုတလအကုသိုလ်လည်းမဟုတ်ဘူးနသကမ္မဝိပါကကံရဲ့အကျိုးတရားလည်းမဟုတ်ဘူးလို့ဒီလိုဟောတာအဲ့တော့ကံကြောင့်ဖြစ်တဲ့ဟာမဟုတ်ဘူးလို့ဟောတာကရိယာဆိုကုသိုလ်လည်းမဟုတ်အကုသိုလ်လည်းမဟုတ်ကံညာဖြစ်တဲ့အရာလည်းမဟုတ်ဘူးအကြောင်းတရားပြစ္ဆုတ်ပံဆက်ဆက်အကြောင်းတရားကြောင့်ဖြစ်ပေါ်ပြီးတော့ပြုလုပ်อยู่တသက်တည်းလို့ဒီလိုအဓိပ္ပာယ်ပြောတာเนาะဒီကိရိယာစိတ်လေးကအာယုဏဝတ္ထုဇုံစည်းမှုလို့ဇုံစည်းမိလို့ပေါ်လာတဲ့အရာလေးတစ်ခုဖြစ်တယ်သူ့ကိုကုသိုလ်လို့လည်းမခေါ်ဘူးအကုသိုလ်လို့လည်းမခေါ်ဘူးဘာဖြစ်လို့လဲသူ့တို့အကုသိုလ်လို့အကျိုးတရားကိုထောက်လို့မဲ့ဟာမဟုတ်ဘူးเนาะကံအရာမြောက်တဲ့အရာလည်းမဟုတ်ဘူး။ကံအရာမမြောက်ဘူးဆိုရင်ကံရဲ့အကျိုးလားလို့ဆိုကံရဲ့အကျိုးလည်းမဟုတ်ဘူး။ပစ္စုပန်အကြောင်းတရားတွေရဲ့အကျိုးဆက်အနေနဲ့သူပေါ်လာတယ်ဒါပြောတာ။အဲ့ဒါလေးကိုမနောဓာတုဆိုတယ်မနောဆိုတဲ့စကားလုံးလေးကိုအသုံးပြုပြီးတော့မျက်စောင်ပါဟောထားတယ်။အေးဘယ်အာယုံမဲဖြစ်ဖြစ်ရူပာယုံမဲဖြစ်ဖြစ်တတ္တယုံပဲဖြစ်ဖြစ်ကန္နယုံရတ္တယုံဖွတ္တပယုံပဲဖြစ်ဖြစ်အဲ့ဒီအာယုံ၅ပါးကဝိတ္တု၅မျိုးမှာသကုသောတကာဏဇီဝကာယလို့ဆိုရက်အကြည်ယုတ်၅မျိုးမှာလာပြီးတော့ထင်ဟပ်ပြီးဆိုလို့ရှိရင်ဟောဒီမနောဓာတုဆိုတဲ့စိတ်ကလေးတွေပေါ်လာတတ်တယ်တဲ့အဲ့ဒီအာယုံ၅ပါးဒီဒီမနောဓာတုဆိုတဲ့စိတ်ကိုတဲ့ကျွတင်ဖြစ်နေတဲ့အကြောင်းတရားဖြစ်လို့ပုရိသတာတတိနဲ့ခြေစွပြုပါလေ။ကျွတင်ဖြစ်တယ်ဆိုဘယ်တော့မှဖြစ်တာတော့ဟောအတ္တဘဝင်နဲ့ဥပပြန်ပြီးတော့ဖြစ်တယ်။အတ္တဘဝင်လေးဖြစ်တဲ့အချိန်ကလေးမှဖြစ်တာ။အတ္တဘဝင်ပြီးတော့ဘာလာတာတော့ဘဝင်ကဆန္ဒနာလှုပ်ရှားတဲ့ဘဝင်လှုပ်ရှားတဲ့ဘဝင်ပြီးရင်ဘာဘဝင်လာတာတော့ဘဝင်ကုပစ္စည်းကပြတ်ဆဲသွားတဲ့ဘဝင်လာတယ်ဘဝင်စိတ်၃ချိန်ဖြစ်လာအဲ့ဒီဘဝင်စိတ်၃ချိန်ရဲ့နောက်မှာဟောဒီပစ္စတာတော်ဥစ္စာစိတ်ကလာတာခုနပြောတဲ့ရူပယုံတဏ္ဍံကန္နရတ္တံဖုဒ္ဓဘာယုံဆိုတဲ့ဒီအာယုံလေးဟာစိတ်တက္ကနာ၃ချက်စောပြီးတော့ပေါ်လာတာမို့ပုရိသတာကျူတင်ပြီးတော့ဖြစ်နေတာသို့တော့ရှိသေးတာလို့ဆိုရှိသေးတယ်ရှိနေတဲ့ခိုင်မှာကျေစုပြီသူရဲ့တတ္တနာစိတ်တက္ကနာ18ချက်တိအောင်သွားမှာဆိုတော့ဖြစ်လာပြီးတဲ့နောက်တည်နေတော့မရှိသေးတယ်ပြတ်ဆဲပြီးတော့မသွားသေးဘူးဒါမှမဟုတ်ရှိနေတော့ကျေစုပြုတာအဲ့ဒါကိုရည်ညွှန်းပြီးတော့မြတ်စွာဘုရားကရူပယတနာတတ္တယတနာကန္နယတနာရတ္တယတနာဖုဒ္ဓဘာယတနာမနောဓာတုယတံသတ္တကနာသတ္တမံပုရိသတာပစ္စေနပစ္စယောဟောဒီစိတ်နှစ်ခုပေါင်းဟောလိုက်တာချိဓမ္မနားလည်ရမလဲဆိုရင်သင်္ခါရလို့ဆိုတာအကြောင်းတရားတွေကအနိဋ္ဌာနာလို့ပြောတာသင်္ခါရရဲ့အဖြစ်လူတိုင်းလူတိုင်းနားလည်ကြတယ်တပည့်သင်္ခါရအနိစ္စသင်္ခါရတရားဆိုတာမမြဲဘူးလူတွေကတော်တော်များများသင်္ခါရဆိုရင်နာရေးကြော်ညာမှတ်နိုင်ကြောင်ညာမဟုတ်ဘူးကိုယ်တဏ္ဍမှာဖြစ်နေတာလေအကုန်လုံးသင်္ခါရတွေကြီးပဲเนาะအကြောင်းတရားပေါင်းပြီးတော့တန်ဆိုတာအကြောင်းတရားတွေကစုပေါင်းပြီးတော့ခါရဆိုတဲ့ပုဂ္ဂိုလ်ကရလုတ်ထားတာလို့ပြောအေးသာဝရဘုရားကဖန်ဆီးထားတာမဟုတ်ဘူးဘယ်သူကလုတ်ထားတာလို့အကြောင်းတရားတွေကပေါင်းပြီးတော့ပြုလုပ်ထားတာတခုတည်းလည်းမဟုတ်ဘူးကြည့်လေကဲစမိတ်ကလေးရနေပြီမိတော့ကလေးဖြစ်လာအဲ့ဒီမိတော့ကလေးကိုဘသူတွေကစုပေါင်းပြီးလှုပ်ထားတာတော့အဲ့ထဲမှာ gas fire နဲ့နောက်ပြီးတော့ဘိန်းလုံးကလေးနဲ့အောက်ကမာမာအတုံးတစ်ခုပါရမယ်တန်တုံးလေးပါရမယ်ပြီးတော့ဖိချစ်တဲ့ချစ်ဟိုတဲ့ဖိချစ်တဲ့အားဆိုင်ကလေးပါရမယ်ဟောဒီသုံးခုပေါင်းလိုက်တဲ့အခါကျတော့မိကလေးတောက်လာတာဟုတ်လားအဲ့ဒီမိကလေးဟာ
ဒီအကြောင်းသုံးခုကနေပြီးတော့မွေးဖွားလိုက်တာဒါကိုသင်္ခါရလို့ခေါ်တယ်။မွေးဖွားပြီးတဲ့အခါမှာလည်းသူ့ရဲ့ပတ်ဝန်းကျင်ကလေလို့ပြောလို့ရှိရတယ်လေလုံးပိုင်းရင်ငိမ့်တော်ပါပဲ။အဲသင်္ခါရတရားတွေဆိုတာအကြောင်းတရားတွေကစုပေါင်းပြီးဖန်တီးထားတယ်ဒါကိုသင်္ခါရ။အခုလည်းပဲကြည့်ပိစ္ဆဒါရဝိဇ္ဇစိတ်တို့သဗ္ဗတိဆိုင်စိတ်တို့သူကသူပေါ်လာကြတာမဟုတ်ဘူး။ဟုတ်ရီအာယုံ၅ပါးတည်းကတစ်ခုခုပါဝိတုယုတ်တွေပေါ်မှာသို့မဟုတ်အကြည်ယုတ်တွေပေါ်မှာလာပြီးတော့ထင်ဟလိုက်တာနဲ့သူတို့ဟာပေါ်လာကြတယ်ဒါဖြင့်ထူးခြားတာကဘာတော့ဆိုလို့ရှိရင်ပေါ်လာတဲ့နေရာကြတော့မြင်သိစိတ်ပေါ်လာတာကဘယ်နေရာကပေါ်တော့မျက်စိအကြည်ယုတ်ကပေါ်တာဈာတိစိတ်ကဘယ်ကပေါ်တော့နာအကြည်ယုတ်ကပေါ်နန္ဒီစိတ်ကဘယ်ကပေါ်လို့လယတိစိတ်ကထိတိစိတ်ကြတော့ကိုယ်အကြည့်ယုတ်ကပေါ်တာအခုပြောခဲ့တဲ့မနောဋ္ဌလို့ခေါ်တဲ့ပင်စကတော်ဝိသံအာယုဏဘာကိုဆင်ញင်တဲ့စိတ်တပ္ပဋိသနာဆိုတဲ့အာယုကိုလက်ခံတဲ့စိတ်အဲ့ဒီစိတ်နှစ်ခုကတော့မျက်လုံးကပေါ်တာလည်းမဟုတ်ဘူးနားကပေါ်တာလည်းမဟုတ်ဘူးနှာခေါင်းကပေါ်တာလည်းမဟုတ်ဘူးလျှာကပေါ်တာလည်းမဟုတ်ဘူးခန္ဓာကိုယ်ကပေါ်တာလည်းမဟုတ်ဘူးသူပေါ်တဲ့နေရာတတ်တတ်ရှိတယ်သူပေါ်တဲ့နေရာတတ်တတ်ရှိတယ်အဲ့ဒီပေါ်တဲ့နေရာကိုမျက်စောင်များကဘာလို့တိုက်ရိုက်ထုတ်ဖို့ပြီးတော့ဟောကြားပြီးတော့မထားနောက်ပိုင်းအပြီးမှာကျမ်းနေကြတော့အဲ့ဒီပေါ်တဲ့နေရာခရယဝတ္ထုလို့ဆိုပြီးတော့ဟောလာတယ်နောက်ပိုင်းကျ။အဘိဓမ္မာသပိုင်းမှာနောက်ပိုင်းမှာခရယဝတ္ထုဆိုတာဖြစ်ခဲ့တာ။ကြည့်မြတ်စွာဘုရားကအဲ့ဒီအခုပြောခဲ့တဲ့မနောဓာတ်တို့မနောဝိညာဏဓာတ်တို့ဉာဏ်နဲ့စိတ်တွေအများကြီးပေါ့။ဉာဏ်ဓာတ်တွေကိုပေါင်းလိုက်တော့မှနော်။အခုသီးသန့်ထုတ်ပြီးတော့ပြောနေတာပုရိသရပစ္စည်းမှာတတိထားလိုက်ဖို့ကသက္ကဝိညာဉ်စိတ်သောတာဝိညာဉ်စိတ်ခန္ဓာဝိညာဉ်စိတ်ဇီဝဝိညာဉ်စိတ်ကာယဝိညာဉ်စိတ်လို့ဆိုရက်တွင်ပင်စာဝိညာဉ်30လို့သင်္ညုတ်တေကိုခွဲတဲ့အခါမှာပြောတယ်နော်ဝိညာဉ်စိတ်10ခုမနောဓာတ်လို့ခေါ်တဲ့တမ္ပတိဆိုင်တဲ့တန်တီရဏတမ္ပတိဆိုင်စိတ်က2ခုတန်တီရဏပစ္စဒရဝိသံစိတ်နဲ့ပစ္စဒရဝိသံစိတ်နဲ့တမ္ပတိဆိုင်စိတ်ပေါင်းလိုက်တော့3ခုဉာဏ်နဲ့စိတ်တွေကိုမနောဝိညာဏဓာတုလို့ခေါ်တယ်မနောနဲ့ဝိညာဏကခုပေါင်းဆက်ထားတော့ဆွမ်းအားပို့ကြီးတယ်လို့ပြောနေတာပေါ့နော်ဘုရားကဝိညာဏတစ်ခုတည်းသုံးခဲ့တယ်သက္ကုဝိညာဏသောတာဝိညာဏကာဏဝိညာဏဇီဝဝိညာဏကာယဝိညာဏဆိုဝိညာဏတစ်လုံးနဲ့သုံးတယ်ဣဇဒရဝိဇ္ဇာနဲ့သမ္ပတိဆိုင်ကြတော့မနောဆိုတဲ့စကားလုံးတစ်ခုတည်းကိုသုံးတယ်ဉာဏ်နဲ့စိတ်တွေကြတော့ဆွမ်းအားထက်လို့မနောဝိညာဏဆိုပြီးတော့အော်မနောယောဝိညာဏယောနှစ်ခုစလုံးထည့်တုံထားတယ်။ပေါင်းလိုက်တဲ့အခါကျတော့သကုသောတာကာဏဇီဝကာယဝိညာဏက5ခုမနောဝိညာဏမနောဓာတ်မနောဓာတုထည့်လိုက်တဲ့အခါ6ခုမနောဝိညာဏတုထည့်လိုက်တဲ့အခါဘယ်နှခုဖြစ်သွား9ခု။အဲ့ဒါစိတ်နဲ့ဆိုင်တဲ့ဝိညာဏဓာတ်9ခုလို့ခေါ်တယ်။ဓာတ်18ပါးကြတော့အဲ့ဒီတိုင်းပေါ့။အဲ့ဒီအစဉ်လေးနဲ့ရသော်ပြားကဟောကဲကောင်းပြီမနောဓာတ်ဆိုတဲ့ပိစ္ဆဒရဝိဇ္ဇာနဲ့သမ္မတိဆိုင်စိတ်တို့ဟာမျက်စိနားနာလျှာကိုယ်ဆိုတဲ့အကြည်ယုတ်တွေကပေါ်တာမဟုတ်ဘူးဆိုဘယ်ကပေါ်တော့ဟရိယဝတ္ထုယုတ်ကပေါ်တယ်တဲ့အဲ့ဒီဟရိယဝတ္ထုယုတ်ကိုမျက်စောင်ပြားကဒီနေရာမှာဟရိယဝတ္ထုဆိုတဲ့စကားလုံးကိုမသုံးဘဲနဲ့ဘယ်လိုဟောလို့ယံဘူပန္နိတာယမနောဓာတုသမနောဝိညာဏဓာတုသဝတ္တန္တိယံဘူပန္အခြင်းမြီယာဖြစ်တဲ့ယုတ်ကလေးကိုနိတာယအမိပြုပြီးတော့မှမနောဓာတုသမနောဓာတုခေါ်ရတဲ့စိတ်ဒီ၎င်းမနောဝိညာဏဓာတုသမနောဝိညာဏဓာတုခေါ်ရတဲ့စိတ်ဒီ၎င်းဝတ္တန္တိဖြစ်ပေါ်၍လာကြရလေကုန်၏တဲ့ဟောသက္ခုတုံးကဘယ်သူကိုမိဖြစ်တာသက္ခုဝိညာဉ်မြင်သိစိတ်လေးကဘယ်သူကိုမိဖြစ်တာတော့မျက်လုံးအကြည်ကိုမိဖြစ်တယ်ဒါကြောင့်မို့သက္ခုဝိညာဏမျက်လုံးဆိုတဲ့စကားလုံးလေးကိုရှေ့အထက်ပြောထားတာเนา
သောတာဝိညာဉ်စိတ်ကနာဟုမိဖြစ်တယ်ခန္ဓာဝိညာဉ်စိတ်ကနှာခေါင်းဟုမိဖြစ်တယ်ဇီဝဝိညာဉ်စိတ်ကလျှာဟုမိဖြစ်တယ်ကာယဝိညာဉ်စိတ်ကခန္ဓာကိုယ်မိဖြစ်တယ်ဟောဒီမနောတ္တလို့မနောဝိညာဏဓာတ်လို့ဆိုကြတော့သူတို့မိဖြစ်တဲ့ယုတ်ကလေးရှိတယ်အဲ့ဒီယုတ်ကိုမြတ်စွာဘုရားကအာယုတ်လို့နာမည်မပေးဘူးယံရူပံအခြင်းယုတ်လို့ပဲပြောတယ်အဲ့တော့အကျဉ်းယုတ်လို့ပြောလိုက်ကြတယ်ဆက်ကုသောတာကာဏဇီဝကာယလို့ဆိုတဲ့ပတ္တရေယုံ၅ခုတော့မဟုတ်ဘူးတခြားယုတ်ဆိုတာမသိတာဘူးလားသိတာလေနော်ယန္တုပံအချင်းမိယာဖြစ်တဲ့ယုတ်ကလေးကိုနေတာယာမိပြု၍မနောဓာတုစမနောဓာတုခေါ်ရတဲ့စိတ်ဒီ၎င်းမနောဝိညာဏဓာတုစမနောဝိညာဏဓာတုခေါ်ရတဲ့စိတ်ဒီ၎င်းဝတ္တန္တိဖြစ်ပေါ်၍လာကြရလေကုန်၏ဓာတုပံထုံမြာဖြစ်လေသည်မနောဓာတုယမနောဓာအလကောင်တန်တမြုတ်တကနံထုံမနောဓာနှင့်ရှင်သည်ဖြစ်တဲ့ဓမ္မနံစရတိတ်တရားတို့အလကောင်ပုရိဇာတပစ္စေနာပုရိဇာတပစ္စယတတိဖြင့်ပစ္စယောဥပကာရကောကျေစုပြုတတ်ပါ၏ဆက်သွယ်မှုလေးကိုထင်ရှားအောင်ရသော်ပြဟောပေးတာကြည့်အဲ့ဒီယံရူပံတို့ရည်ညွှန်းလိုက်တဲ့စိတ်ကလေးကိုနောက်ပိုင်းအဘိဓမ္မာမှာဟရိယဝတ္ထုလို့သတ်မှတ်လိုက်တယ်။ဒါပြင်ဟရိယဝတ္ထုဆိုတာဘိဓမ္မာသင်တဲ့ပုဂ္ဂိုလ်တွေသိတယ်။ဟရိယဝတ္ထုဆိုတဲ့ဟာဒိဋ္ဌိ2မျိုးရှိတယ်။ဟရိယဝတ္ထုရဲ့ location ပေါ့ဘယ်နေရာမှာရှိရလဲဆိုတာနဲ့ပတ်သက်ပြီးဖွင့်ဆိုချက်တွေမျိုးမျိုးရှိတယ်။အေးခရယဆိုတဲ့စကားလုံးကနှလုံးကိုလည်းဟောတယ်စိတ်ကိုလည်းဟောတယ်နှလုံးဆိုတာလူတွေရဲ့တဏ္ဍာမှာရှိတဲ့နှလုံးသား heart organ ကိုပြောတာเนาะအင်္ဂလိပ်စကား heart ဆိုတာလည်းပဲဒီတခါတရံ organ ဖြစ်တဲ့နှလုံးသားကိုရည်ညွှန်းတယ်တခါတရံ heart ဆိုတဲ့စကားလုံးကစိတ်ကိုရည်ညွှန်းတယ်ပါဠိခရယဆိုတဲ့စကားလုံးကလည်းထုတ်တူပဲတခါတရံဒီနှလုံးသားကိုရည်ညွှန်းပြီးတခါတရံကြတော့စိတ်ကိုညင်ညွန်းတယ်ဟရိယဝတ္ထုဆိုတာနှလုံးသားလို့ခေါ်တဲ့စိတ်ရဲ့ဖြစ်ရာဝတ္ထုဆိုတာဖြစ်ရာတရားအိမ်ဆောင်တဲ့နေရာကိုဟုတ်လားကရဝတ္ထုကျောင်းဆောင်တဲ့နေရာဝိဟာရဝတ္ထုဝတ္ထုဆိုတဲ့စကားလုံးဒီတရားမြညာဆိုတဲ့အဓိပ္ပာယ်ပြောဟရိယဝတ္ထုဆိုတဲ့နေရာနှလုံးသားဆိုတဲ့စိတ်ရဖြစ်ရဒါဖြင့်ဒီဟရိယဝတ္ထုဆိုတဲ့ယုတ်ကလေးကဘယ်မှာရှိတာတော့မေးလို့ရှိရင်အဘိဓမ္မာတီကာကျမ်းနေတရားဆိုလို့ရှိရင်အထက်ကရာတီကာကျမ်းနေတရားဆိုလို့ရှိရင်နှလုံးသားထဲမှာဖြတ်တန်းစီးဆင်းနေတဲ့သွေးလေးတွေရှိသွေးဆိုတာခန္ဓာကိုယ်တစ်ခုလုံးကိုပြန့်နှံ့ပြီးတစ်ခုလုံးဖြတ်နေတယ်ဆိုတာခုခေတ်မှာနားလဲကြတယ်တကလုံးသွေးတွေကဘယ်သူကနေပြီးတော့ဒီလိုသွေးတွေဟာခန္ဓာကိုယ်အနှံ့သွားနေအောင်လဲပတ်နေအောင်ဘယ်သူကနေပြီးပံပိုးလောက်ကန်နေတော့ဆိုရင်နှလုံးသားလို့ခေါ်တယ် heart organ ကလုတ်ပြီးပတ်လို့ပေါ့နှလုံးကညစ်ပေးနေတာအေးနှလုံးကညစ်အားတွေပုံများလာပြီဆိုလို့ရှိရင်ဒါသွေးတို့ရောဂါလို့ခေါ်တယ်နှလုံးကပုံမှန်လေးပဲညှင့်နေရတယ်သွေးကသူ့ဟာသူနှလုံးညှင့်ယုံလေးနဲ့တာမန်ညှင့်ယုံလေးနဲ့ခန္ဓာကိုယ်တစ်ကိုယ်လုံးရှိတဲ့သွေးကြောတွေကနေပြီးတစ်ကိုယ်လုံးအသားအသွေးအကုန်လုံးပြန့်နှံ့ပြီးတော့သွားတယ်ပုံမှန်စီးဆင်းနေတယ်ဆိုရင်ဒါနှလုံးရောသွေးတို့ရောကမရှိဘူးလို့ပြောတာသွေးတို့ရောကရှိလာတဲ့သွေးလွတ်တဲ့ကြောလေးတွေကျင်းလာတဲ့အခါသို့မဟုတ်မာတောက်လာတဲ့အခါကြလို့ရှိရင်ဒီသွေးသွားလို့ရတမန်စီးဆင်းဖို့မဖြစ်နိုင်တဲ့အခါကျနှလုံးကဖိအားတွေပုံများလာညစ်တယ်။ဒါကြောင့်မို့ blood pressure လို့ခေါ်တာ။ pressure တွေများလာဖိအားတွေပုံများလာအဲ့ဒါကိုတိုင်းတာတာပဲ။သွေးတို့ရှိရင်မရှိဘူးလေ။တချို့ကသွေးတိုးတယ်ဆိုတော့သွေးအားတွေတိုးလာတယ်အောင်းပိတ်။အဲ့လိုလုပ်ရမယ်။သွေးအားတွေကောင်းလာတာကိုသွေးတိုးလို့ထင်။မဟုတ်ခန္ဓာကိုယ်ထဲမှာအစာစာတွေကဖြစ်ပေါ်လာတဲ့သွေးတွေကဒီကုလုံးလဲပတ်ပြီးတော့နေအဲ့လိုလဲပတ်နေတဲ့အခါနှလုံးသားကပုံမှန်လေးညှင့်နေရုံနဲ့သူကသူသွားလာနေလို့ရှိရင်ဒါရောဂါမရှိဘူး
ပို့ပြီးတော့ဖိပြီးလုံနေရပြီဆိုလို့ရှိရင်သူကပင်ပန်းလာကျုံယုံပြီးတော့လှုပ်လာအဲ့လိုကျုံယုံပြီးတော့လှုပ်လာရတာကိုတိုင်းတာလို့ရှိရင်ဟာဘက်ရှ်ဖြစ်တာပေါ့အေးအဲ့ဒီစာပေချမ်းသာရဝတ္ထုယုတ်ဟာရယဝတ္ထုယုတ်ဆိုတာဘယ်မှာရှိတာလဲဆိုတော့အဲ့ဒီညှစ်အားပြုတ်နေတဲ့ ပန်းလုံးညအားလုံးနေတဲ့နှလုံးသားရဲ့တဲမှာရောက်ရှိနေတဲ့သွေးအဲ့ဒီသွေးလေးကိုလက်ဖွားကိုဆမ်းလိုက်ဆမ်းပြီးတော့နည်းနည်းလေးတွန့်ပြီးတော့ခုံလိုက်ကိုယ်လက်ဖွားလေးကိုဖြန့်ပြီးတော့တွန့်ပြီးတော့ခုံလိုက်တဲ့အခါအရေလေးတွေကိုထည့်ကြည့်လိုက်လို့ရှိရင်အရေဘလောက်ဆမ်းတယ်လဲအဲ့ဒါကိုတလက်ဆောင်တလက်ဖက်လို့ခေါ်ရှေးပေါ်ရနာပေါ့ရှေးစကား အဲ့ဒီလက်ကလေးကိုတွန့်ခုံထားတဲ့လက်ဖွားလေးထဲမှာဆန့်တိုင်းတည်နိုင်တဲ့အရေလေးတွေကိုတလက်ဆောင်လို့ခေါ်တယ်။အဲ့ဒီနှလုံးသားထဲမှာရောက်နေတဲ့သွေးလေးတွေဟာအဲ့ဒါတော့ပမာဏရှိတယ်။အဲ့ဒီပမာဏရှိတဲ့သွေးထဲမှာပြန့်နှံ့ပြီးတော့တီးနေတယ်လို့ဒီလိုပြောတာဟာရယဝတ္ထုပဲ။အဲ့တော့သွေးကိုခေါ်တာမဟုတ်ဘူးဆိုတာလည်းမှတ်တယ်။နှလုံးသားကြီးကိုဟရယဝတ္ထုကိုခေါ်တာလည်းမဟုတ်ဘူ
ရှိနေတဲ့ရုပ်သဘောလေးတစ်ခုပဲလို့ဒီလိုမှတ်တာကအဓိပ္ပာယ်တစ်ခုနောက်အဓိပ္ပာယ်တစ်ခုကြတော့ခရယဆိုတာစိတ်နှလုံးသားကိုမြင်ညွှန်ဘူးခရယဆိုတာစိတ်ဘယ်စိတ်တွေတော့ဆိုရင်မနောဋ္ဌနဲ့မနောဝိညာဏဓာတ်တွေကိုမြင်ညွှန်တယ်ဝဋ်ထုဆိုတာတိယမနောဋ္ဌမနောဝိညာဏဓာတ်လို့ဆိုတဲ့စိတ်တွေရဲ့တိယကိုခရယဝတ္ထုဒါကမြတ်စွာဘုရားဟောတာနဲ့ပို့ပြီးတော့နှိစက်တယ်လို့ပြောတာပို့ပြီးတော့နှိစက်မြတ်စွာဘုရားကကြည့်ပြီးယံရူပံလို့ပဲဟောတယ်အခြင်းယုတ်ဧကောင်းပြီအဲ့ဒီယုတ်ကလေးကအခုခေတ်အဘိဓမ္မာမှာကျေကျေပြန့်ပြန့်နားလည်နေတယ်ပြောရင်ဟရိယဝတ္ထုယုတ်ပေါ့စေရမီယာလို့အတိတ်ပဲကောက်ချင်ကောက်သုံးပုံနှလုံးသားထဲကသွေးထဲမှာတည်နေတဲ့ရုပ်လို့ပြောချင်ပြောအဲ့ဒီဟရိယဝတ္ထုယုတ်ကလေးကိုအမိပြုပြီးတော့ဖြစ်တဲ့စိတ်တွေဟာမနောဋ္ဌစိတ်နဲ့မနောဝိညာဏဋ္ဌစိတ်တွေခန္ဓာကစကုဝိညာဏဋ္ဌကစကုဝတ္ထုကိုမိတယ်သောတာဝိညာဏဋ္ဌကသောတာဝတ္ထုကိုခန္ဓာဝိညာဏဋ္ဌကခန္ဓာဝတ္ထုကိုဇီဝဝိညာဏဋ္ဌကဇီဝဝတ္ထုကိုကာယဝိညာဏဋ္ဌကကာယဝတ္ထုကိုသူကသူမိကြတယ်ကျန်တဲ့စိတ်တွေကြတယ်ဟာတရားဝတ္ထုမိဒါကြောင့်ဝတ္ထုယုတ်6ပါးလို့ပြောတယ်အဲ့ဒီဝတ္ထုယုတ်6ပါးဟာမနောဝိညာဏဋ္ဌကိုမနောဋ္ဌကိုခြေစွပြုတဲ့အခါမှာဘယ်အခါပဲဖြစ်ဖြစ်ပုရိသတ္တရှေးဥစွာကြိုတင်ဖြစ်နေပြီးရှိနေတဲ့အချိန်မှာခြေစွပြုလို့ပုရိသတ္တတ္တိနဲ့ခြေစွပြုတယ်တစ်ဖက်ကလည်းပြန်ကြည့်မယ်ဆိုလို့ရှိရင်အလုံးတည်ထားမိလိမ့်မယ်။ဘုန်းကြီးတို့လွန်ခဲ့တဲ့၅လကခေါ်ထားခဲ့ပြီးနေတယပစ္စယော။မိယာဖြစ်သည့်အတွက်ကြောင့်အခုပြောခဲ့တဲ့ဝိထုယုတ်ကနေတယပစ္စည်းပဲ။မိယာအနေနဲ့ဖြစ်ခဲ့လို့နေတယပစ္စည်းကျွတင်ပြီးတော့ဖြစ်လို့ပုရိသတာ။နာမည်မျိုးမျိုးပေးထားတာသူ့ရဲ့လောက်ဆောင်ချက်ကိုကြည့်ပြီးနာမည်ပေးတာမှတ်တာ။အင်းကောင်းပြီ။မနောဋ္ဌကိုခြေစွပ်ပြုတယ်တဲ့ပုရိသတ္တတ္တိနဲ့ဟောဒီယုတ်လေးကခြေစွပ်ပြုတယ်ဒါပြင်မနောဝိညာဏဋ္ဌကိုရောခြေစွပ်ဘယ်လိုပြုတယ်လဲဆိုတာမြတ်စွာဘုရားဆက်ဟောတယ်တံရူပံမနောဝိညာဏဋ္ဌတုယတံတမြုတ်တကံနေသဓမ္မနံကိဉ္စီကာလေပုရိသတ္တပစ္စေနတစ္ဆေယောကိစ္စီကလေနပုရိသတာပစ္စေနပစ္စယောဟောထူးထူးခြားခြားလေးပြန်ကိစ္စီကလေဆိုစကားလုံးလေးထည့်ဟောတာမနောဝိညာဏဋ္ဌလို့ခေါ်တဲ့စိတ်တွေကိုဟောဒီမိယာဖြစ်တဲ့ဝတ္ထုယုံလေးကပုရိသတာတတ္တိနဲ့ခြေစုပြုတဲ့အခါမှာအမြဲတမ်းခြေစုမပြုပါဘူးတဲ့တချို့အခါမှာခြေစုပြုတယ်တချို့အခါမှာမပြုဘူးဟောကိစ္စီကကိစ္စကလေးအချို့သောအခါကာလမှာ
ဘုရေဇာတာပစ္စေနဘုရေဇာတာပစ္စယတတ္တိပြင်ပစ္စယောဥပကာရောကျေစုပြုတတ်ပါ၏ကိစ္စကလည်းအချို့သောအခါကာလမှာကဘုရေဇာတာပစ္စေနဘုရေဇာတာပစ္စယတတ္တိဖြင့်နပစ္စယောဥပကာရောကျေစုမပြုတတ်ပါဆိုတော့အခါကသိကျေစုပြုတာလို့မဟုတ်ဘူးလို့ဆိုတော့ဘုန်းကြီးတို့ကလွယ်လွယ်လေးစဉ်းစားကြည့်စာရဲပြောတာကိုအရင်မပြောသေးဘူးလွယ်လွယ်လေးစဉ်းစားကြည့်လူရဲ့ဘဝအစကြားမှုကြလဲပရိသေရေနေတဲ့အခါမှာလူသားတယောက်အနေနဲ့ပြောမယ်ဆိုရင်ပရိသေရေနေပြီဆိုလို့ရှိရင်ကမ္မစကလတ်ကိုးစည်းရှိတဲ့ဘယ်အစည်းတွေပါတယ်လို့ထင်ကာယပတာရကာယတတကကလတ်လို့ဆိုတယ်ဘောဓိနဲ့ဆိုင်တာတခုပါဟုတ်ကဲ့ဝဋ္ထုတတကကလတ်လို့ဆိုတယ်ခရိယဝဋ္ထုဆိုတာပါဘာဝတတကကလတ်လို့ဆိုတယ်ကြာမအခြေခံအဋ္ဌိဘာဝဘုံဘာဝအခြေခံဖြစ်တဲ့ယုတ်က10ခုကာမဇကလတ်3စီကာယတတကကလတ်ဝဋ္ထုတတကကလဘာဝတတကကလလို့ကလ3စီပရိသေရိစိတ်နဲ့ပြိုင်နေဖြစ်တယ်အဲ့ဒီဖြစ်နေတဲ့အချိန်မှာခရယဝဋ္ထု၄ရှိတယ်နော်ခရယဝဋ္ထု၄နဲ့ပရိသေရိစိတ်အတူတူဖြစ်တယ်အဲ့ဒီအချိန်မှာခရယဝဋ္ထု၄သည်ပရိသေရိစိတ်ကိုဘွန်အာလီယာဆိုတဲ့ပုရိသန္တတ္တိနဲ့ကျေစုပြုလို့မရဘူးဘာလို့ဆိုပြိုင်နေမွေးကြတယ်ဘွန်အာလီယာမဟုတ်ဘူးဘွန်တူကဲတယ်အဲ့ကြသာသာတာဖြစ်တော့ဒီပုရိသတာမဖြစ်ဘူးအဲ့တော့ဆိုလိုတာကကိဉ္စိကာလေနတ်ပုရိသတာပစ္စေနပစ္စယောလို့မြတ်စွာဘုရားဟောတာအဲ့ဒီပဋိသေရိအခါလေးမှာတော့ပုရိသတာတတိနဲ့ကျေစုပြုလို့မရဘူးလေ။ဘာဖြစ်လို့လို့ဆိုရင်ဘုရားကုမစာဘယ်လုံးမှာရေယောထုကကြိုးဖြစ်လို့မရဘူး။ကြိုးဖြစ်လို့မရဘူးဘုရားကုမစာစာအဲ့တော့ကြိုးဖြစ်နိုင်တဲ့ရှိဘူးတူတူဖြစ်ကြတာတူတူဖြစ်ပြီးကျေစုပြုလို့သာသာတတ္တိနဲ့ပဲကျေစုပြုတယ်ပုရိသန္တတ္တိနဲ့ကျေစုမပြုဒါဖြင့်ဘယ်အချိန်မှပုရိသန္တတ္တိနဲ့ကျေစုပြုလို့ဆိုရင်ပဝတ္တိအခါဆိုလူဘဝမှာဘုန်းကြီးတို့ဘဝကိုအခါနှစ်ခုပိုင်းထားလိုက်ပရိသေရိအခါနဲ့ပဝတ္တိအခါပရိသေရိဆိုတာကဘဝတစ်ခုစဆာခြင်းကိုပရိသေရိအခါလို့ခေါ်တယ်အမတန်မှတူတောင်းတဲ့အခိုက်အတန့်လေးပေါ့ပရိသေရိစိတ်ကလေးပေါ်တဲ့တူထောင်းလာတဲ့အခိုက်အတန့်လေးစိတ်တုပ်ပခဏငယ်သုံးချက်ပဲရှိဖြစ်တည်ပြက်သုံးချက်ပဲရှိဆိုပါစို့နားလည်အောင်မှတ်လွယ်အောင်ပြောရင်30စက္ကန့်ဒါပဲ30စက္ကန့်နဲ့တူတယ်နော်30စက္ကန့်မရှိလို့ဆိုပရိသေရိစိတ်လေးနဲ့30စက္ကန့်အဲ့ဒီနောက်ပိုင်း30စက္ကန့်ကနေပြီး40စက္ကန့်မြောက်ရလာတာနဲ့ဒီတိုင်းနဲ့ပေါ်တည်လို့ခေါ်ဆက်လက်ဖြစ်နေတယ်ပိုင်းပရိသေရိပိုင်းပုဋ္ဌိပိုင်းနှစ်ပိုင်းရှိအဲ့ဒီပရိသေရိပိုင်းကြတော့ဘွန်အာလီယဆောင်ဖြစ်နိုင်ဘူးဘွန်တူကဲသားပဲဖြစ်နိုင်တယ်တကြောင်မို့အဲ့ဒီအချိန်မှာပုရိသန္တတတိနဲ့ယေရှုမပြုဘူးတဲ့ဟောပဝတ္တိပိုင်းဆိုတာကတော့ပရိသေရိနောက်မှာမသိမချင်းနဲ့အသက်80နေရရင်80 90နေရရင်90 90အဲ့ဒီကြားထဲမှာဖြစ်နေတယ်ဗျရှင်းရှင်းကဖြစ်တဲ့ခရိယဝတ္ထုယုံလေးဒီနောက်နောက်ပေါ်လာတဲ့မနောဝိညာဏဓာတ်လို့ဆိုတဲ့စိတ်တွေကိုပုရိသန္တတ္တိနဲ့ခြေစုပ်ပြုပါတယ်။ဟောဒါကြောင့်မို့လို့ပဋ္ဌာန်းအရာကောင်းပါဆိုတာကိဉ္စိကာလေအချို့သောပဝတိအခါ၌ပဝတိကာလ၌ပုရိသရပစ္စည်းနဲ့ပုရိသရပစ္စည်းဖြင့်ပစ္စယောခြေစုပ်ပြုနေတယ်။ကိဉ္စိကာလေပရိသရေအခါ၌ဒီလိုပေးတာ။ပရိသေရိအခါ၌ပုရိသတာပစ္စေနပုရိသတာပစ္စယတတိဖြင့်နပစ္စယောကျေစုမပြုဘူးတဲ့ဟုတ်လားပစ္စယနေရတာပုရိသတာနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားဒီလိုခေါ်တာပုရိသတာတတိနဲ့ပတ်သက်ပြီးခေါ်တာThank you.
တရားကုန်သလားလို့ဆိုတော့ဣဒာထေရှားယုံမြတ်စွာဘုရားဟောကျန်တာလေးကျန်နေနေတယ်အဲ့ဒါကိုပညာဝါဒပါဠိတော်မှာကြတော့ကြည့်တခြားနေ့နဲ့လည်းဘုရားသာပစ္စည်းဖြစ်နိုင်ဖို့မြတ်စွာဘုရားဟောသေးတယ်အခုပြောတာကဘုတိယုံ6ပါးနော်ဝတ္ထုယုံ6ပါးနဲ့အာယုံ5ပါး။အဲဒီဝတ္ထုယုံ6ပါးသကုဝတ္ထုသတ္တဝတ္ထုကန္တဝတ္ထုဇိမဝတ္ထုကာယဝတ္ထုဟရိယဝတ္ထုဆိုတဲ့ဝတ္ထုယုံ6ပါးရူပယတ္တရကန္တဝရတ္တဖုတ္တပါယုံလို့ဆိုတဲ့အာယုံ5ပါး။ကဲပုရိသတ္တသတ္တိနဲ့တခြားကျေးဇူးပြုတာရှိနိုင်သေးသလားရှိနိုင်သေးတယ်ဘယ်လိုကျေးဇူးပြုနိုင်လဲမြင့်သိစိတ်နဲ့မဆိုင်ဘူးเนาะမြင့်သိစိတ်နဲ့ကျေးဇူးပြုတာဆိုတာနားလည်ပြီးပြီเนาะမြင့်သိစိတ်ကိုဆိုပါတော့သကုဝတ္ထုဆိုတဲ့မျက်စိအခြေရုပ်တည်မြင့်သိစိတ်ကိုဘုရားဆရာတန်တိနဲ့ကျေးဇူးပြုတယ်ဆိုပြီးပြီဆိုပါတော့ကမ္မထန်တရားအထောက်ကြတယ်ကမ္မထာရဲ့အာယုံသက္ခုပတာရမျက်စိအခြေယုံလေးကိုရှုတယ်ဝိပဿနာအာယုံအနေနဲ့သက္ခုပတာရလေးကိုရှုလို့မရဘူးလားရပါတယ်နော်မျက်စိအခြေယုံလေးကိုဝိပဿနာရှုမယ်ဘယ်လိုဝိပဿနာရှုလို့ဆိုအေးဒီအခြေယုံလေးဟာသက္ခုပတာရယုံလေးဒီစိတ်တကဏဘုံတုတနဲ့ပေါ့လေတုတနဲ့သုတမယဉာဏ်နဲ့သက္ခုပဒါရယုတ်ကလေးဟာစိတ်တက္ကနာ16ချက်ပြည့်သွားတာနဲ့တပြိုင်နဲ့ပြတ်သွားတယ်။သူ့ရဲ့တက်တန်းဟာဒီလောက်ပဲရှိရဲ့။မမြဲတဲ့သဘောလေးကိုဆင်ញင်ပြီးတော့အဲ့ဒါသက္ခုအနိစ္စတုံဝိပတ္တိ။သက္ခုပဒါရလေးကိုမမြဲတဲ့သဘောအနေနဲ့ဆင်ញင်တယ်။အဲ့ဒီသက္ခုပဒါရလေးကိုဒုက္ခဖြစ်ပြီးပြည့်နေတဲ့သဘာဝတွေကနှိမ့်ဆက်နေတာဒီဒုက္ခကစားစရာမရှိလို့စိတ်ညစ်ရတဲ့ဒုက္ခမျိုးပြောတာလည်းမဟုတ်ဘူးခေါင်းကိုက်နားကိုက်လို့ခန္ဓာကိုယ်ညောင်းညာကိုက်ခဲလို့ဖြစ်တဲ့ဒုက္ခကိုပြောတာမဟုတ်ဘူးဖြစ်မှုပြည့်မှုဆိုတဲ့သဘာဝတရားတွေရဲ့အနှိမ့်ဆက်ခံနေရတဲ့ဒုက္ခပြောเนาะအေးဒီသက္ကုပ္ပတာရလေးဟာအမြဲတမ်းဖြစ်ပြီးပြည့်နေရတဲ့ဖြစ်ပြမှုသဘာဝတရားတွေကနှိမ့်ဆက်နေလို့ဒုက္ခနောက်တတိယကဒုဆိုတာဆက်ဆုပ်เสียကောင်းဘူးခဘာမှမရှိတဲ့အရာကိုထင်တဲ့အတိုင်းမဟုတ်တဲ့ဟာဒီလိုအဓိပ္ပာယ်နဲ့ဒုက္ခအနတ္တအတ္တမဟုတ်ဘူးဆိုတဲ့အနိစ္စဒုက္ခအနတ္တဆိုတဲ့လက္ခဏာရင်တင်ပြီးတော့ဝိပဿနာရှုပြီဆိုလို့ရှိရင်အဲ့ဒီဝိပဿနာရှုတဲ့စိတ်ကဘာစိတ်ဖြစ်မလဲမဟာကုသိုလ်စိတ်ပုထုဇဉ်တွေတို့တိခပုဂ္ဂိုလ်တွေတို့ဆိုပြီးမဟာကုသိုလ်စိတ်မဖြစ်ဘူးလားဝိပဿနာရှုတဲ့စိတ်ဟာမဟာကုသိုလ်စိတ်၈ခုတည်းကတစ်ခုခုပေါ့ဉာဏ်နဲ့ရှင်ဉာဏ်တံမြုပ်တခါတလေကျတော့ဉာဏ်ဝိပယုတ်နဲ့လည်းဝိပဿနာရှုတာဖြစ်တယ်တဲ့ဒါကြောင့်မလို့မဟာကုသိုလ်စိတ်၈ခုလိုပဲရေပုံရအဖြစ်ပြောနော်ပုရုဇဉ်တွေဝိပဿနာရှုမယ်သက္ခုပတာရယုတ်ကိုသောတာပတာရယုတ်ကာဏပတာရယုတ်ဇီဝပတာရယုတ်တွေကိုဝိပဿနာရှုမယ်အိဋ္ဌဒုက္ခအနတ္တလို့ရှုမှတ်ဆင်ခြင်းပဲဆိုလို့ရှိရင်အဲ့ဒီဝိပဿနာရဲ့အာယုံဖြစ်တဲ့သက္ခုပတာရသောတာပတာရကာဏပတာရဇီဝပတာရကာယပတာရဆိုတဲ့ယုတ်ကလေးသည်ဝိပဿနာရှုတဲ့မဟာကုသိုလ်စိတ်အားပုရိသတ္တတ္တိနဲ့ခြေစွပ်ရှုတယ်။ဒါတစ်ခုရပါလေ။ဟုတ်ကဲ့။ပုရိသတ္တတ္တိနဲ့ခြေစွပ်ရှုတယ်။ကြိုတင်ဖြစ်နေနေတာမဖြစ်ခင်ကကြိုပြီးရှုတာမဟုတ်ဖြစ်နေတဲ့အခိုင်အမာမှာခြေစွပ်ရှုရှုတာ။ဖြစ်လာပြီးတဲ့နောက်မှာရှုတာ။ဒါကြောင့်မလို့ရှုတဲ့စိတ်ကလေးကိုသက္ခုသောတာကနာစီမှာကာယဝုဆိုတဲ့ဝိထုယုံ6ပါးကဝိထုယုံတွေကခရယဝိထုတိဝိထုယုံ6ပါးက
มหากุฏุวิปัตตนาชุเรมหากุฏุสังฆาภูริสันตตะติเนเจซุผิดมาดาภิยะหันนาปุคคุริกายอสกุตโตตะกานะสิมากายะหริยะสระวุฒิโย6บาโกยะหันนาปุคคุริกายอวิปัตตนาไม่ชุล่ะสุชุเรวิปัตตนาสระยะหันนาภิยะชุเสียไม่ลงรู้โหลตะโชอ้าวไม่กองอ้าวไม่เลยยะหันนาปุคคุริเนี่ยถ้าไม่ชุล่ะသောတာပန်မဖြစ်ခင်ကလည်းဒါပဲသောတာပန်ဖြစ်ပြီးရင်လည်းဒါပဲတခရကံမဖြစ်ခင်ကလည်းပဲအနိစ္စဒုက္ခအနတ္တရှုတခရကံဖြစ်ပြီးရင်လည်းအနိစ္စဒုက္ခအနတ္တဒီဝိပဿနာအနာကံမဖြစ်ခင်ကလည်းရှုတယ်အနာကံဖြစ်ပြီးတဲ့အခါမှလည်းရှုယဟန္တာမဖြစ်ခင်ကလည်းရှုတယ်ယဟန္တာဖြစ်ပြီးတော့ရှုရှင်သာရိပုတ္တရာကအမေးဖြေရှင်သာရိပုတ္တရာကိုရှင်မဂုတိကကမေးတဲ့မေးခွန်းလေးရှိတယ်။ရှင်ပြရတဲ့ပုရုဇဉ်ပုဂ္ဂိုလ်ဘာရှုမလဲ။အေးနိစ္စဒုက္ခအနတ္တရှုမလဲ။ဒါဖြင့်သောတာပန်ရောဘာရှုအောင်။အေးနိစ္စဒုက္ခအနတ္တရှုမလဲ။တဂရကံအနာကံတို့ရောဒီတိုင်းပဲနိစ္စဒုက္ခ။ယဟနာကြတော့ရောအယဟနာလည်းဒီတိုင်းပဲဆိုတော့ဟာယဟနာဆိုရင်ယူစရာမလိုတော့ဘူးမဟုတ်လားဗျာလို့ဆိုတော့ရှင်သာရိပုတ္တရာကဖြေတယ်ယဟန္တာလည်းဒီလိုရှုမှဝိပဿနာဉာဏ်နဲ့ဉာဏ်ချမ်းမှုဘဝချမ်းသာဒုက္ခရတယ်။တမဘဝင်စားတော့မယ်ဆိုရင်ခလတမဘဝင်စားပြီဆိုရင်ဝိပဿနာကနေသွား။အခုမင်္ဂလာစေဓမ္မယုံကြီးပေါ်လာခြင်းလို့ရှိရင်ဘယ်ကတက်၊တေကားကတက်။ဟုတ်ကဲ့။ဖူးဝင်စားပြီဆိုလို့ရှိရင်လည်းဝိပဿနာတေကားကပဲတက်ရတယ်။ယဟန္တာပုဂ္ဂိုလ်လည်းဝိပဿနာရှုပြီးတော့မှဟောဖူးရောက်တယ်ဘယ်လိုပဲဖို့စိတ်ဖြစ်ပြီးဖြစ်ပြီးဒီကပဲပြန်တက်ရအဲ့ဒါကြောင့်မလို့ဝိပဿနာရှုကိုရှုရတယ်လို့ဒီလိုပြောတယ်ကဲကောင်းပြီဉာဏ်တဲ့ပုဂ္ဂိုလ်ကအနိစ္စဒုက္ခအနတ္တသက္ကုသောတာကနာစီမကာယဟရယဆိုတဲ့ဝိထုယုံ၆ပါးကိုအနိစ္စဒုက္ခအနတ္တလို့ဝိပဿနာရှုပြီဆိုရင်ဉာဏ်တဲ့ပုဂ္ဂိုလ်ရဲ့ဝိပဿနာရှုတဲ့စိတ်ကြတော့မဟာကုသိုလ်စိတ်မခေါ်ဘူးမဟာကရိယာစိတ်လို့ခေါ်တယ်ကရိယာစိတ်နဲ့ရှုတယ်။အဲ့တော့မဟာကရိယာစိတ်ကိုလည်းပဲဟောဒီသက္ကုသောတာကနာစီဝကာယဟရယဆိုတဲ့ဝိထုယုံ၆ပါးသည်ပုရိသတတ္တိနဲ့ခြေစပ်ပြုပါလေ။ဒါကပညာဝါရမှာဟော။ထို့တူရင်မြင်တဲ့အစဉ်အာယုံလေးကိုရောဝိပဿနာရှုလို့မရဘူးလား။နားကကြားတဲ့အတန်အာယုံနှာခေါင်းထဲမှာနားလာတဲ့နန်းရှင်ပြီးတဲ့အနတ်အာယုံလျာပေါ်မှာထိတွေ့ထိလာတဲ့ခံစားလာတဲ့ရတအာယုခန္ဓာကိုယ်နဲ့ထိတွေ့လာတဲ့ဖွတ်တဖာအာယုဆိုတာတွေရောဝိပဿနာရှုလို့မရဘူးရစိတ်ထဲကကြံတွေ့သိရတဲ့ဓမ္မအာယုဆိုတဲ့ဉာဏ်နဲ့အာယုတွေရောဝိပဿနာရှုလို့မရဘူးရအဲ့ဒါလို့ရှုပြီဆိုလို့ရှိရင်လည်းဝိပဿနာရှုတဲ့စိတ်ကိုဟောဒီအာယု6ပါးကနေပြီးပုရိသတ္တတိနဲ့ခြေစပ်ပြုပါလေဒါလည်းပုရိသတ္တပစ္စည်းပဲပုရိသန္တာပစ္စည်းအေကုသိုလ်စိတ်ကလေးတွေဖြစ်ပြီဆိုလို့ရှိရင်ကုသိုလ်စိတ်ဖြစ်ဖြစ်အကုသိုလ်စိတ်ပဲဖြစ်ဖြစ်ကံရဲ့အကျိုးတရားဖြစ်တဲ့ဝိပဿစိတ်တွေပဲဖြစ်ဖြစ်လူဘုံလူဘုံကသို့မဟုတ်ပင်စောကာရလို့ဆိုတဲ့ခန္ဓာ၅ပါးရှိတဲ့ဘုံတွေမှာဟရိယဝတ္ထုကိုမမီပဲနဲ့ဘယ်စိတ်မှဖြစ်လို့မရဘူးအမီမရှိပဲနဲ့မဖြစ်ဘူးဟုတ်ကဲ့မျက်စိအကြည်ကိုမြင်ပြီးတော့သက္ကုဝိညာဉ်စိတ်ဖြစ်တယ်ဆိုတာလို့ကြံတဲ့မနောတ္တမနောဝိညာဏတ္တဆိုတဲ့စိတ်တွေဟာဟရိယဝတ္ထုလို့ဆိုတဲ့မိစရာယုတ်ဝတ္ထုလေးကိုမမိရလို့ရှိရင်သူတို့မဖြစ်နိုင်ဘူးဒါကြောင့်မို့မိစရာယုတ်ဝတ္ထုလေးသည်ပုရိသန္တတ္တနဲ့ခြေစပ်ပြုပါတယ်ဟောကုသိုလ်စိတ်အာလုံးဟာလည်းဟရိယဝတ္ထုကိုမြင်ပြီးတော့ဖြစ်ရတယ်အကုသိုလ်စိတ်အာလုံးဟာလည်းခန္ဓာဝတ္ထုကိုမိပြီးတော့ဖြစ်ရတယ်။သက္ကုဝိညာဉ်သောတာဝိညာဉ်ကာဏဝိညာဉ်စီဘဝိညာဉ်ကာယဝိညာဉ်လို့ဆိုရက်ဟောဒီဝိညာဉ်စိတ်တိမတယ်ပါ။ဉာဏ်နဲ့ဝိပဿစိတ်တွေကရိယာစိတ်တွေကရောခန္ဓာဝတ္ထုကိုမမိရဘူးလား။မိပြီးတော့ဖြစ်တာတဲ့။အလုံးမိပြီးတော့ဖြစ်တာမမိပဲဖြစ်တဲ့စိတ်ဆိုလို့ရှိရင်အရူပဝိပဿ၄ခုလို့ခေါ်တယ်။ရုပ်မရှိတဲ့ဘုံမာသာဖြစ်တဲ့ဒီဝိပဿစိတ်၄ခုလားရှိတယ်။
อรูปัพพมาจิเยปริตริบวนสุติอเนเนสร้างแยกได้อรูปวิเวกเวกุก็ล้วยจันนาริยะมีชีมาဖြစ်တယ်ဒါကြောင့်မလို့မိယဝုထုယုတ်တွေကိုအမိပြုပြီးတော့မှာနားလေဒီစိတ်တွေဖြစ်နိုင်တာဖြစ်တော့ကြောင့်ဒီစိတ်တွေကိုမိယဝုထုယုတ်တွေကကုရိစာတန်တန်တိနဲ့ခြေစွပြုပါတယ်အာယုန်တွေကလည်းဒီစိတ်တွေကိုကုရိစာတန်တန်တိနဲ့ခြေစွပြုပါတယ်လို့ပညာဝါရကြတော့အသေးစိတ် ပစ္စယနိဒိတာနဲ့ပညာဝါရဒီနှစ်ခုပေါင်းစပ်ပြီးတော့ကြည့်ပါပစ္စယနိဒိတာကတော့လုံးပြီးတော့ဟောလိုက်တယ်မြတ်စွာဘုရားပညာဝါရရောက်တဲ့အခါကျတော့ခွဲလိုက်တယ်ဘယ်လိုခွဲရတော့ကုသလအကုသလအပြာကတဆိုတော့သုံးမျိုးခွဲဟောတယ်ကုသလကကုသိုလ်ကုသလဟိုကုသလကကုသလ ကုသလကပြာကတာဒီလိုသွားတယ်တချို့နေရာကျတော့ကုသလကနေကုသလကုသလကနေအပြာကတာကုသလကနေကုသလပြာကတာနှစ်ခုတချို့အဲ့ဒီကုသလအကုသလအပြာကတာဆိုတဲ့ဒီတဘာဝတရားသုံးခုမြတ်စွာဘုရားကရောရှက်ပေါင်းဆက်ပြီးဟောရောရှက်ပေါင်းဆက်ပြီးဟောဘာဖြစ်လို့ရောဆိုအဘိဓမ္မာကျမ်းကြီးကို ခေါ်တော့မယ်ဗိဓမ္မာမြတ်တေတနာကိုခေါ်တော့မယ်ဆိုတဲ့အခါကျမြတ်စွာဘုရားမာတိကာလို့ဆိုတဲ့အောက်လိုင်းကလေးတွေချတယ်အဲ့ဒီချတဲ့အခါကုသလဓမ္မာအကုသလဓမ္မာပြာကတာဓမ္မာကုသလတိတ်လို့မြန်မာပြည်မှာခေါ်တယ်ကုသလတိကသုံးခုအုပ်စုကလေးခွဲပြီးအဲ့ဒီအုပ်စုလိုက်ရှင်းလင်းဟောကြားသွားတာဖြစ်တယ် အဲ့လိုတိကပေါင်း22မျိုးဒုက္ကပေါင်း100ရက်ဆောင်တရားမြတ်စွာဘုရားကမာတိကအနေနဲ့ခေါင်းစဉ်လေးတွေပေးပြီးတော့အဘိဓမ္မာတရားကိုခေါ်တာဖြစ်တယ်။ဒါကြောင့်ပညာဝါရကြတော့အဲ့ဒီခေါင်းစဉ်နဲ့လိုက်ပြောညီထွေအောင်ကုသလဖြစ်တဲ့တရားကကုသလဖြစ်တဲ့တရားကိုအကုသလဖြစ်တဲ့တရားကအကုသလဖြစ်တဲ့တရားကိုဗျာကတဖြစ်တဲ့တရားကဗျာကတဖြစ်တဲ့တရားကိုဆံယဆံယတ္တိတွေနဲ့ကျေးဇူးပြုတယ်လို့ဒီလိုဟော ဟောဒီပုရိသတာပစ္စည်းကြံကြည့်ပုရိသတာပစ္စည်းဆိုတာတွေကဘာတွေတုံးလို့မေးကြည့်လိုက်လို့ရှိရင်စကုဝတ္ထုသောတာဝတ္ထုကာယဝတ္ထုခရိယဝတ္ထုလို့ဆိုတာဝတ္ထုပုရိသတာယုတ်တရားတွေပေါ့လားယုတ်တရားတွေဆိုရင်ကုသိုလ်အကုသိုလ်ဗျာကတာထဲမှာဘယ်ထဲပါအဗျာကတာထဲပါတယ်အဲ့တော့အဗျာကတာတူအဗျာကတာဗျာကတာကနေအဗျာကတာကိုကျေးဇူးပြုတာဖြစ်တယ် အဗျာကတာကနေကုသိုလ်ကိုကျေးဇူးပြုတာဖြစ်တယ်အဗျာကတာကနေပြီးတော့အကုသိုလ်ကိုကျေးဇူးပြုတယ်ဟောဒီသုံးမျိုးပဲဖွဲ့ဟောတယ်ဒါပုရိသတာပစ္စည်းနဲ့ပတ်သက်ပြီးတော့အတော်ကလေးပြည့်ပြည့်စုံစုံပစ္စည်းအနေနဲ့ပညာဝါရနှစ်ခုစားတာဒီတဲ့အသေးစိတ်မရှိတော့ဘူးလားဆိုရှိတယ်ပထမရာကောက်ကျမ်းတန်ပြောမယ်ဆိုလို့ရှိရင်ဒီစကလုံးအတောင်းနှုံးတွေကနေစပြီးတော့ ကျက်မှတ်မှာပို့ပြီးတော့ဟိုသဘောပေါက်မယ်ပေါ့เนาะသို့တော်လည်းအခုကပဋ္ဌာန်းမြတ်ဒေသနာရိပ်စားမိကိုတို့ရဲ့ဘဝမှာအခုလိုအကြောင်းတွေအကျိုးတရားတွေဟာဂျိုင်လူဖြစ်ပြီးတော့လည်းပဲအထောက်အကူပြုနေပါလားကျိုးတင်ဖြစ်ပြီးတော့လည်းအထောက်အကူပြုနေပါလားဆိုတာတွေကိုသဘောပေါက်ပြီးတို့ဟာ တကယ်သင်္ခါရအကြောင်းတရားတွေကစုပေါင်းပြီးတော့ဖန်တီးထားတဲ့ဒုဗဝဟာအကြောင်းတရားတွေကစုပေါင်းပြီးတော့ဖန်တီးထားတဲ့တကယ်သင်္ခါရသင်္ခါရဆိုရင်တပ်ပြီးသင်္ခါရအနိစ္စတပ်ပြီးသင်္ခါရဒုက္ခလို့ဆိုတယ်ဒုဗဝဟာအနိစ္စဒုက္ခမလားဆိုတာကိုအလုံးစုံပေါ်ပါဘူးအဲ့ဒီလိုသဘောပေါက်ဖို့အတွက်မြတ်စွာဘုရားသခင်ကိုရောမြတ်ကသင်္ခါရရဲ့တဘာဝအကြောင်းအကျိုးဆက်နွယ်နေပုံကိုဟောဒီပဋ္ဌာန်
ပုရိသတာပစ္စယောပစ္စယံလေးရီတံပညာဝါရမှာလာရှိတယ်တရားဓမ္မများကိုနာယူကြရသဖြင့်ကြောင်းကျူးဆင်ញင်တတ်တဲ့ပစ္စယပရိက္ခာဉာဏ်ရင့်တမ်းပြီးတဲ့အခါသဘာဝတရားတွေရဲ့အစစ်မှန်ကိုသိလို့ထို့အကြောင်းတရားအကျိုးတရားတွေရဲ့ချုပ်ငြိမ်းရာဖြစ်တဲ့နိဗ္ဗာန်ကိုကိုယ်စီကိုယ်ငှက်မြတ်မောပြုနိုင်ကြပါစေ
ဒီနေ့ပါမကိနေတာဟုဘုကံတိကင်းကြီးရာအစစ်ဖြစ်ပေထသောနိဗ္ဗာန်နိဗ္ဗာန်ဟုခေါ်အင်းမြတ်တော်သောသာရဝတ္တရားချင်းကဲစိတ်ကောင်းဝိညာဉ်သူတော်ရဲ့များတို့သည်ယံသူပါရမီအစဉ်အစဉ်မြင့်တယ်မြင့်၍မလင်ပုံသည်ဆက်ရောက်တော်မူကြပါစေကုန်သတည်း။